အားလုံးဝင်မင်္ဂလာပါခင်ဗျာကျွန်တော်တို့ရဲ့နေ့သစ်ချန်နယ်ကနေပြန်လဲကြိုဆိုလိုက်ပါတယ်ဆိုတော့ဒီနေ့မှာတော့ကျွန်တော် ဒီကောင်းဆိုရင်ကျွန်တော်ဒီမှာလုံးဝပြူဝခရော့ကွန်ထရိုးပေါ့နော်ကျွန်တော်စပွဲ၃နာကိုဖြစ်စီနှီးသွားမှာဒါမှမဟုတ်လည်းဖြတ်နိုင်တာပေါ့နော်ဖြတ်နိုင်နိုင်တာမျိုးကိုဒါခရော့ကွန်ထရိုးလို့ခေါ်တယ်ပေါ့နော်ဒါရေဖုန်ကအပြင်ပြောရမယ်ဆိုရင်အခုဆိုရင်ကျွန်တော်ဒီ nature step မှာဆိုရင်ကျွန်တော်ဒီမှာဒီအမြစ်ကကျွန်တော်တကယ်လို့ပေါ့နော်ဟိုအဖြစ်မယ်ဆိုရင်ဒါရန်သူကိုဆိုရင်
ထားလိုက်မှာပေါ့နော်ဆိုတော့ तू อ่ะဒီကောင်း तू ထိတဲ့ပြီကျွန်တော်ဒီ wall ကိုပတ်ပြီးတော့အကွေးကွေးပြီးမှကျွန်တော် तू ခဲလို့ရမှာပေါ့ပေါ့နော်အဲ့လိုပုံစံမျိုးရှိတယ်အဲ့လိုအခြေအနေမျိုးဆိုရင်ဒါအရေးနိုင်သွားနိုင်ကြီးလေးရှိတယ်ပေါ့နော်တကယ်လို့ကို refine step pro လို့ပေါ့နော်တွေ့မယ်ဆိုရင် the quality မကောင်တာလိုက်နိုင်ဘူးဆိုရင်ဒါဘယ်တည်းလုံးကကြောင်းမြန်ဖြစ်သွားနိုင်တယ်ပေါ့နော်ထားပါဆိုတော့အဲ့လိုဟာမျိုးအချိန်မှာဒီခုနကသူကားထားတယ်ပေါ့နော် firewall ကိုကျွန်တော်ပြန်ပြီးတော့ဖြတ်သွားနိုင်ဖို့ဆိုရင်ကျွန်တော်ဒီစပယ်ဒီ portion တောက်ပြီးတော့ပေါ့နော်အဲ့6 second တွင်မှာသူ့ရဲ့ firewall ကိုအဲ့လိုပျော်ပြီးတော့သွားလို့ရပါတယ်ဆိုတော့အဲ့လိုမျိုးပေါ့နော်ကိုယ်ဒီလို flee လဲပါတယ်ပေါ့နော်ခုနက crowd control ဆိုတဲ့ထဲမှာဒီလိုထိလိုက်ရင်ဒီလိုနောက်ပြန်ပြီးတော့အဲ့လိုဖတ်ပြေးသွားတဲ့ပုံစံမျိုးဖြစ်တာပေါ့အဲ့လိုဟာမျိုးကလည်းဒါ crowd control ပေါ့နော်ဒီကောင်းမှာဆိုရင်ကျွန်တော်ဒီဟာမှာဆိုရင် thin room မှာလည်းပါတယ်ตัวสเปย์ต้งไล่ไปส่วนตุเบน่ากองเลยกองตรงอ่ะถ้าจောက်ไปอะเพียงโหเนาะถ้ากระตุกเหมียวถั่วไปในปกติจะผิดตัวมั้ยพี่เห็นดีกองส่วนแล้วหรือว่าวายนี้ปอมั้ยพี่ตัวเองเบย์โหล่นออกวนไต่ไล่พี่เห็นรอบต่อเฉยดีมาส่วนถ้าเนาะคราวด์คอนโทรลเนี่ยมาส่วนดีกองนี้มาปาได้ถ้าสโตนชีก็ปูไปแล้วอซูซงปอเนาะว่าดาเมจตัวไปแล้วมั้ยส่วนถ้าลงสแตนตัวมาป่าวไอ้ลูกหาမျိုးนี้ก็ตัวซวยไอ้ลูกหาမျိုးเฉินนี้ก็ช่างพูส่วนปะเนาะเราดีดีเชนเนติฟายโพชั่นนี้ตอกถ่าไล่เนาะถ้าคุณน่ะหาเดี๋ยวตูดันคันได้ปะเนาะพี่เองเราดีคุณน่ะปะเนาะดีคราวด์คอนโทรลโหบลูမျိုးเนเนลีซวยยันล่ะปัญญาสรอกะบลูပြောมั้ยเลยสรอกูเราประเดะตะคู่สั่นนี่แหละအဲ့တည်းလို့မလို့ကျွန်တော်ဒီလိုမျိုးပေါ့နော်အချိန်ယူပြီးတော့အဲ့လိုမျိုးတန်းပြီးတော့ဒါ channeling spell လို့ခေါ်ပါတယ်အဲ့လိုမျိုးပေါ့နော်အဲ့လိုမျိုးအချိန်ယူပြီးတော့သူ့အနေနဲ့သူအချိန်နဲ့များသုံးရတဲ့ spell တွေဆိုရင်အခုဆိုရင်ခုနအဲ့လိုရန်သွားသုံးနေဆိုရင်ကျွန်တော်ဒီလိုအဲဒီပေါ့နော် stand နဲ့ပေါ့နော်ဒါကတော့ stand နဲ့ဖြတ်ရတာပေါ့ဆိုတော့ stand ပြလိုက်မှဆိုရင်ခုနကျွန်တော်သုံးနေ spell ပြတ်ပါတယ်ဆိုတော့အဲ့လိုဟာမျိုးတွေပေါ့နော်အဲ့လိုအချိန်မျိုးတွေပါဒါကြောင့်ခုနကြာကြာကျွန်တော်နမူနာပြောတဲ့ဟာမလို့ပေါ့နော်ဒီ fire step မှာဆိုရင်လည်းခုနကကျွန်တော်ပြောရမယ်ဆိုရင်ဥမာကျွန်တော်ဒီတဲပြီးတော့ထုနေတာပေါ့နော်ဒီကောင်အဲအဲဒီမှာပေါ့နော်ဒီမှာသူ channeling လုပ်နေတဲ့အချိန်မှာတော့ပေါ့ညာအဲ့လိုဒီကောင်အဲ့လိုဟာမျိုးဆိုရင်သူကတဲပြီးတော့ထုနေပုံစံမျိုးပြအဲ့လိုဟာမျိုးဆိုရင်လည်းဒီညာသူကကိုဒီလိုစတန်ပေးပြီးတော့ဖြတ်လိုက်လို့ရတယ်အဲ့လိုဟာမျိုးပါဆိုတော့ဒီ crowd control ကလည်း3တိုင်းနည်းနည်းဟောဖြစ်တယ်ပေါ့နော်အဆင်ပြေတယ်ဆိုတော့ဒီ portion ကဆိုရင်ဒီကောင်းနဲ့လုပ်လို့ရမယ်အဲပြီးသွားရင်ကျွန်တော်ဘာတွေထပ်လုပ်လို့ရအောင်မလဲဆိုရင်ဒါ CVC တို့ဘာလို့ညာတို့တမားတွေဆိုရင်ကျွန်တော်ဒီအုတ်ထုံးနဲ့ကားပါတယ်ဆိုတော့ဒီကောင်းကိုကျွန်တော်ဒီမှာသုံးထားမယ်ဆိုရင်ကျွန်တော်ဒီသုံးလိုက်တယ်ပေါ့နော်သူဒီမှာဆိုရင်6 second တယ်အဲအဲ6 second အတွင်းမှာခုနကလိုပဲဒီ portion လိုပဲကျွန်တော်ဒီခုန crowd control fatty ဆိုတာအန်ကန်နိုင်တယ်ပေါ့နော်အဲ့လိုပုံစံမျိုးပါပြီးရင်ကျွန်တော်ပေါ့နော်ဒီဝါမှာဆိုရင်ဒါကတော့ကျွန်တော်ဒါယူယူဟိုအာမမလို့ပေါ့နော်ကျွန်တော်ဒီ tank armor တွေမှာဆိုရင်ဒီ crowd control damage တွေကိုခံနိုင်ရှိရတော့ပေါ့ညာတော့အဲ့လိုပုံစံမျိုးပေါ့နော်ရာခိုင်လုံးနဲ့ short ပြီဥမာဒီရန်သူကဒီ6 second ဆိုရင်သူက6ရာခိုင်လုံး short ပြီးရင်10 second short ပြီးတယ်ပြီးတော့9 second မှာ move တော့မယ်ပေါ့အဲ့လိုပုံစံမျိုးတွေပေါ့နော်အဲ့လိုဟာမျိုးရှိမယ်ဆိုတော့ဒီ armor တွေ tank armor တော့ဒါ crowd control ပါရေးပါဖြစ်မယ်ပြီးရင်ကျွန်တော်တို့ဒီမှာနောက်တစ်ချက်ပေါ့နော်ထပ်ပြီးပြောလို့ရမှာကဘာလဲဆိုရင်တို့ဒီမှာပေါ့နော်ဒီ cape ဒီ cape ဒီထဲမှာဆိုရင်ကျွန်တော်တို့ဘယ်ကောင်ပါမလဲဆိုရင်ကျွန်တော်ဒီ force knowing cape ပေါ့နော်ဒီကောင်ဆိုရင်ကျွန်တော်တို့ဒါဒီကျွန်တော်ကဒီမောင်းပုံမှာတက်နေသည်ဖြစ်စေမောင်းပွားဆင်းနေသည်ဖြစ်စေကျွန်တော်တို့ကိုဒီ stand down ပုံ silent down ပုံလဲဒါ rooted ဆိုတာကြတော့ဒါကျွန်တော်တို့ချုပ်ထားလိုက်တာပေါ့နော်ဒီမှာဒီခုနကကျွန်တော်ဒီ mix theme မှာဆိုရင်ရှိတယ်လမ်းပြီးတော့အဲ့လိုအုပ်ပြီးတော့ချုပ်ထားလိုက်တာလုံအောင်အဲ့လိုပုံစံမျိုးပေါ့နော်ကွာဒီထောင်ချောက်မှာမိတဲ့ပုံစံမျိုးအဲ့လိုချုပ်ပြီးတော့မိနေတာမျိုးဆိုရင်တော့တစ်ချက်ပေါ့နော်အဲ့တစ်ခုစားပထမဆုံးအကြိမ်ပေါ့နော်ဒီပထမဆုံးကိုခံလိုက်ရတဲ့ဒီ crowd control ကိုသူကလုံအောင်ဖယ်ပလိုက်တယ်ပေါ့နော်အဲ့ effect ကိုလုံအောင် cleansing ဆိုတာကြာလုံအောင်ဖယ်ပလိုက်တယ်ဆိုတော့ရှင်းလိုက်တယ်ပေါ့နော်ဆိုတော့ဒီကောင်ကကြတော့ကျွန်တော်ဗင်နီယိုင်မှာအများဆုံးဖြစ်သုံးနေရှိတယ်ဆိုရင်ဒီကောင်တွေဆိုရင်လည်းတန့်ဒါမှမဟုတ်ရင်ကျွန်တော် transportation လုပ်တဲ့အချိန်ဒီမှာအများဆုံးသုံးကြရတယ်ပေါ့နော်ဒီကျွန်တော်ကဒီမှာကျွန်တော်ဒီ transportation လုပ်တဲ့မောင်းကတော့ကြိုက်တဲ့မောင်းပေါ့နော်ထားပါအဲ့အောင်မှာဒီဂန်ကာတွေအုပ်စုလိုက်ဝိုင်းပြီးတော့မှဒါတယောက်ကကျွန်တော်ဒီမှာကျွန်တော် double blade staff တို့စသဖြင့်အဲ့လိုဟာမျိုးတွေနဲ့ဒါမှမဟုတ်လည်းတော့ mix တို့ပေါ့အဲ့လိုဟာမျိုးတွေနဲ့ပေါ့နော်ကျွန်တော်ဒီအောက်ကတော့စပြီးပေးလိုက်မယ်ဆိုရင်ပထမဆုံးတစ်ချိန်ကိုသူဖြတ်လိုက်မယ်အဲ့လိုပုံစံမျိုးပေါ့နော်ဆိုတော့ဒီကောင်းနဲ့လဲကျွန်တော်ဒါအ
လာလို့ရတယ်ဗောနော်ဒါပေမဲ့သူ့ရဲ့ဒီနောက်တစ်ခေါက်ထပ်ကာနိုင်မဲ့ခိုးတောင်းတာတော့တမင်းနဲ့58စက္ကန့်ဆိုတော့ဗောနော်ဒါကကျွန်တော် T4 လို့ဗောနော်ဆိုတော့နည်းနည်းလေးတော့ကြာပါတယ်အဲ့ဘက်ကဗောနော်ဆိုတော့ဒါကတော့ကောက်ခွဲလို့ရမယ်တစ်ခုပါအဲပြီးရင်တခြားသောဗောနော်ကျွန်တော်ဒီဖက်နက်တွေမှာလည်းအလိုဟာမျိုးတွေအများကြီးရှိပါသေးတယ်အဲ့ဟာတွေအထီးတော့ကျွန်တော်လိုက်ပြီးတော့ရှင်းမနေတော့ဗောနော်ဒီကောင်းလေးဆိုရင်လည်းကျွန်တော်ဒီ crop control effective ပါညာကိုကျွန်တော်ဒီလိုလုံးဝတန်ခံနိုင်တဲ့ပုံစံမျိုးလုပ်ပေးနိုင်တယ် and ရှားထဲမှာကျွန်တော်လည်းတစ်ချက်ဖြတ်ပြီးတော့ပြောစရာရှိတာခုနလိုမျိုးပေါ့နော်ကျွန်တော်ဒီခုနကျွန်တော်နမူနာပြောပြတဲ့ဘတ်တယ်လိုမျိုးပဲကျွန်တော် fire stand နဲ့ဒါ melee ကောင်းနဲ့ခြနေအချိန်မှာကျွန်တော်ငေါကာတဲ့ဟာမျိုးဆိုရင်လည်းကျွန်တော်ဒီထဲရပေါ့နော်ကျွန်တော်ဒီ leather shoe တွေကမျိုးကျွန်တော် stalker shoe ပေါ့နော်ဒီကောင်းနဲ့ကျွန်တော် blink ခုံပြီးတော့ကျွန်တော်ဒီဟာကိုပြောရမယ်ဆိုရင်တော့ဒီဟာကိုကျော်လို့ရတယ်ဗောနော်သူရဲ့ firewall ကိုကျော်လို့ရပါတယ်ဆိုတော့အဲ့လိုမျိုးပဲ blink ခုံပြီးတော့မှ immunity လည်းပါလို့ဗောနော်ဆိုတော့အဲ့လိုပါတဲ့စပွဲတွေနဲ့လည်းဒါခုံပြီးတော့သွားလို့ရပါတယ်အဲကျွန်တော်မှကျွန်တော်ပြောရမယ်ဆိုရင်အရင်တော့တော်တော်ရတော့ရခဲ့တယ်ဗျာဒီမှာခုနကလိုအခြေအနေမျိုးဆိုရင်ကျွန်တော်ဒီ dagger ထဲမှာဆိုရင်ကျွန်တော်ဒီ shadow edge တဲ့ဟုတ်တယ်ဒီကောင်နဲ့ဆိုရင်လည်းကျွန်တော်နှမ်းပြီးတော့ပောက်ပြီးတော့မှန်အောင်လုပ်ပြီးတော့နောက်ပိုင်းလိုက်လိုက်လို့ရပါတယ်ဆိုတော့အဲ့ကောင်နေလည်းအများကြီးရှိရပါတော့ဒါကစပွဲအကြောင်းနေရှင်းမနေတော့အဲ့လိုမျိုးစပွဲနေလည်းကာလို့ရတယ်ဆိုတော့ပြောတာပါအဲပြီးတော့ gate ကလည်းခုနဟာလေးနဲ့ကာလို့ရတယ် okay ပြီးရင်ကျွန်တော်ဒီမှာဆိုရင်ဒီဘောနော်ခုနကကျွန်တော်ဟွာထဲမှာဟမ်ဒီ leather hook ထဲမှာဆိုရင်လည်းသူ့ရဲ့ဘောနော်ဒုတိယဘုံစပွဲအနေနဲ့မှာလည်းပါတယ်ဒီ crowd control အကုန်လုံးသွားရှင်းထုတ်လိုက်တဲ့ဆိုတဲ့ပုံစံမျိုးအဲ့ဟာလေးနဲ့လည်းကာလို့ရတယ်ဘောနော်ဆိုတော့တကယ်လို့ကွာကိုချမယ်ရန်သူက stand နေအများကြီးပါတဲ့ဟာမျိုးပါ냐ဆိုရင်ကိုကဒီလွတ်တဲ့ဟာလေးအခုကျွန်တော်ပြောရတဲ့ဟာလေးရဲ့လွတ်တဲ့ဟာလေးနည်းနည်းလေး change ထားလို့ရတယ်ပေါ့နော်ဆိုတော့ဟုတ်ပြီဆိုတော့အခုဟာ crowd control အကြောင်းလည်းသိပြီသူ့ကိုဘလူးမျိုးလေးတွေကာကွယ်လို့ရတယ်ဆိုတဲ့အကြောင်းလေးလည်းဒါကျွန်တော်သိသလောက်ပေါ့နော်လိုအပ်ချက်တွေကတော့ရှိမှာပါကျွန်တော်အကြည့်ကြိုင်မရှင်းတော့ပေါ့နော်ဆိုတော့နည်းနည်းသိတင်သလောက်ကလေးတော့သိပြီအဲ့တော့ကိုကပေါ့နော်ကိုဒါဘာလဲဆိုတော့လည်းတီးပြီကျွန်တော်ကာကွယ်မှလည်းတီးပြီဆိုတော့နောက်တစ်ခုကဘာလဲဆိုတော့ကျွန်တော်ကိုကဒီ crowd control ပေးရလို့ပေါ့နော်အဲ့လိုပုံစံမျိုးဆိုရင်ကောအဲ့လိုပုံစံမျိုးဆိုရင်ကောကျွန်တော်ဒီဘယ်လိုလုပ်မလဲပေါ့နော် crowd control မှာကျွန်တော်ကဒီ10 seconds စာလောက်ပဲဒါစပွဲပိတ်နိုင်တာတို့ပေါ့အဲ့လိုပုံစံမျိုးလူတမားကကျွန်တော်ဒီ7 seconds 12 seconds အဲ့လို crowd control effect ကိုပို့ပြီးတိုးချင်တာကိုကကြောက်တာပေးမယ်လူဘက်ကတွေးမယ်ဆိုရင်ကြောက်လေ crowd control ကိုပို့ပြီးတော့တိုးကျင်တာတော့ပေါ့ညာလို့ဆိုရင်ကျွန်တော်ဒီဘက်မှာပေါ့နော်အဲ့ဒီဟောဒီဘက်မှာဒီမှာက layering key မှာဆိုဒီမှာဆိုလည်းမြင်လာကြတော့ပေါ့နော်ဒီ crowd control ပါညာအဲ့လိုပုံစံမျိုးလေးနေ offhand နေလဲကျွန်တော်လုပ်လို့ရပါတယ်အပြီးတော့ရင်ကျွန်တော်ဒီ sheet တွေပါညာအဲ့လိုဟာမျိုးတွေ offhand တွေထဲမှာလည်းရှိရပါတော့အဲ့လိုကောင်းမျိုးတွေနဲ့လည်းတင်လို့ရတယ်လို့ကျွန်တော်ဒါ foot တွေထဲမှာဆိုရင်လည်းကျွန်တော်ရှိပါတယ်ဆိုတော့နေကျွန်တော်ပြမယ်ပါတော့ console တွေထဲမှာအကုန်လုံးကျွန်တော်ပြလိုက်မယ်ဆိုတော့ဒီမှာဆိုရင်ကျွန်တော်ဒီမှာ fish ပုံမှာ d8 ပါတော့ဒီကောင်းဆိုရင်ကျွန်တော်ရဲ့ crowd control effect ကိုခုနမြင်လားကျွန်တော်10 second oh sorry 10% ကျွန်တော်ဒိုးပေးတယ်ဆိုတော့ကိုကပါတော့ software ပိတ်တဲ့ကောင်crowd control နည်းနဲ့ဆော်မယ်ဒါမှမဟုတ်ချုပ်တယ်ပေါ့နော်ကျွန်တော်တို့ကဒါ10 second ချုပ်နိုင်ရင်သူက 10% တိုးသွားတဲ့အတွက်ကြောင့်မလို့စေပုံတုံးတိုးသွားတဲ့အတွက်ကြောင့်မလို့ 10 second ပို့ချုပ်နိုင်ပါမယ်ပေါ့နော်ဆိုတော့ software ပိတ်တယ်ဆိုလည်းအဲ့လိုပုံစံမျိုးလုပ်နိုင်သွားမယ်ဆိုတော့ဒီကောင်ဒီနဲ့လည်းအဲ့လိုမျိုး effect တွေနဲ့တိုးလို့ရတယ်ဆိုတော့အဲ့အားလေးကိုကျွန်တော်တစ်ချက်ပြောပြပါဘောနော်ဆိုတော့ Okay ဒီနေ့ video လေးကတော့ကျွန်တော်ဒီလောက်ပါပဲအရင်ကြီးမတိုးလို့ဆိုအရင်ကြီးမရှည်လုံးတော့ဘူးလို့တော့ကျွန်တော်မျှော်လင့်ပါတယ်ကျွန်တော်ဒီတလောက်ကလေးဒီကိုပေါ့နော်ဒါချင်းချုံလေးနည်းနည်းလေးခြုံပြီးတော့ပြောတဲ့အတွက်ကြောင့်မလို့အတိကြာကြီးလုံးဝဘယ်ဟာဘလို့ပုံစံမျိုးအသေးချာကြီးတော့ကျွန်တော်အသေးစိတ်ကြီးအထိတော့မရှင်းပြတော့ပါဘူးကျွန်တော်ဒီတင်းတလောက်ကလေးကိုပဲကျွန်တော်ရှင်းပြလိုက်တာပါ Okay အားလုံးကိုဒီလိုမျိုးကြည့်ရှုပေးတဲ့တော်ချင်းစုကျေးဇူးတူပဲတရှိပါတယ်နောက်ထပ်ဗီဒီယိုမှာပြန်လည်ဆုံတွေ့ပါဦးမယ်ကျမိုက်ကူဆက်ကြပါတရား